Thank you.
อาว่าเดี๋ยวนายรู้ดีช่วยเอาได้ไหมครับอาว่าเดี๋ยวนายรู้ดีช่วยเอาได้ไหมครับအဝိုင်းကကျွန်တော်တို့အဝိုင်းရင်သာတိုင်းကြီးရဲ့ပြာနာပါကိုခိမ့်သိမ့်ရဖြစ်ပါလေ။အဝိုင်းရင်သာတိုင်းဘုရားကြီးရဲ့ပူဇော်ညွန်တယ်များကိုတောက်ကြောက်ကာကွယ်ရတဲ့အဖလည်းဖြစ်ပါလေ။ရံကျွဲအန္တရာယ်ခံရမြကိုရှင်းလင်းတဲ့အဝိုင်းကြီးဖြစ်ပါလေခင်ဗျာ။အဝိုင်းကြီးခင်ဗျာရုပ်ဒီမျိုးကခုနှစ်နှစ်များပေါ်ခွင့်ရတမ်းကြီးတို့ဒီနေ့ဒီနေ့ဒီကမှာစရည်မကောင်းတဲ့အချိန်မကောင်းတဲ့နေ့မကောင်းတဲ့အိမ်နဲ့မကောင်းတဲ့ကျိုးကြီးဂျမရောဂါဝိညာဉ်များတင်းတင်းပေါ်ပြီးမလူလာနောက်ချက်တတ်တဲ့တုံ့ပြန်ပြေသဝင်းကြီးကိုဘလူးယုံနဲ့ပုံသိသိရဲ့ရဝဲအောင်လမ်းကြီးကံပတ်တဲ့ကျန်းတန်းယုံကြပြူသားတဲ့ကျန်းနန္ဒဝရကောက်ရဲ့ဈေးရမတမာရန်ညွှန်းရဲ့ဆောင်းတို့နဲ့ကိုရွေးစာယုံအားကျင့်ကြံအင်းအပြစ်ဒီသူယူတိုင်းတော်မန္တရားမန္တာပြည့်ကြံလျာယောဂသူဒီမြို့သူမြို့သားခဏလေးနံပါတ်ခုနှစ်ကားကြီးတို့ဒိဋ္ဌဘူရင်းမြောင်လေးပဲကြောင်ကျွန်းကြောက်ကြွယ်သွားအောင်နဲ့တောင်းကြောက်တော်မူပါဗျာတောင်းကြောက်ပါဗျာဟဲ့ကျွန်တော်တို့ဒီပဲတောင်းလေးရနေပြီးတော့ဟုတ်ပါလေအဲ့ဒီတော့ဘာဝတ်ကြည့်ပါဦးခင်ဗျာအတူကြီးတဲ့ရခဏပါလို့ကျွန်တော်တောင်းလေးတွေကတန်းပြီးတော့ဘာဝတ်ကြည့်ပါမလာပါဗျာအကြီးကြီးကြီးရစီတော့ကြားရပါခင်ဗျာဟဲ့ဟုတ်ကဲ့ကြည့်ရတယ်ဒီနန္ဒနီတာကြီးကတော့ဟုတ်ကဲ့ဟုတ်ကဲ့အေးဟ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 ေThank you.